มีลาว่าคือเราเกิดมีดราม่าไฟฟ้าต้องอยู่ในนี้ว่าเชื่อแบบนี้ผิดไปเลยเราอย่างนั้นจะดีกว่ามีดราม่าไฟฟ้าซอฟต์แวร์ดาวน์โหลดเสร็จมาผิดไปเลยเราดาวน์โหลดเสร็จปุ๊บจะจังที่กูเกิดโครมนะกูเกิดโครมเพื่ออะไรบ้างโอเคเพื่อมีดาวน์โหลดจังที่บอชเช็ดนะเช็ดมาVIPFIBA4Windows10Windows10Windows11Windows11มันน่ะผิดไปเลยอันนั้นเขาอะไรไหมโอเคผิดไปจังที่บอชดาวน์โหลดนะดาวน์โหลดจะเช่นนี้ไหมโอเคทีนี้เราผิดไปจังที่ดาวน์โหลดฟอร์Windows10
ဒါနဲ့ download manager သုံးမထားဆိုရင်လည်းကျွန်တော်ဒီ download form windows အောင်နေလိုက်ရင်ကျွန်တော်ဒီ computer ရဲ့ဒီ out down နားလေးမှာကျွန်တော်ဒီ auto download ဆွဲနေပါလိမ့်မယ်အဲ့တော့ကျွန်တော်ဒီအတန်းလေးကိုပြင်အောင်ခဏစောင့်မယ်နော်သူရဲ့ file size ကတော့ကျွန်တော်ဒီ 141MB ပေါ့နော် 141MB ရှိပါတယ်โอเคပြီးတော့ကျွန်တော်ဒီ Google Chrome လည်းပိတ်လိုက်မယ်နော်ဟုတ်ပြီတော့ကျွန်တော်ဒီကွန်ပျူတာမှာ download ဆက်လိုက်တဲ့ file တွေကဘယ်လိုရောက်သွားလဲဆိုတော့ကျွန်တော်ဒီ this pc ပေါ့နော် this pc တဲကကျွန်တော်ဒီ download ပေါ့နော် download တဲ့ရောက်ပါတယ်အဲ့ဒီမှာမှကျွန်တော်ဒီ program ဆိုတဲ့ folder လေးနေပေါ့နော်ဒါလေးကို double click နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ဒီမှာ fiber status ဆိုပြီးတော့ကျွန်တော်ဒီ application file လေးရှိပါတယ်ဒါလေးကိုကျွန်တော်ဒီ click တစ်ချက်ပေါ့နော် click တစ်ချက်နှိပ်ပါနှိပ်ပြီးတော့ကျွန်တော် right click run as administrator ပေါ့နော်ဒါလေးတစ်ချက်နှိပ်ပါ yes no မေးတယ်ဆိုရင်ကျွန်တော် yes ကိုရေးပေးပါအပြင်ကျွန်တော်ဒီမှာ install ပေါ့နော် install တစ်ချက်နှိပ်မယ်ဒီ installing ဆိုတာလေးကိုခဏစောင့်ပေးမယ်နော်အဲ့ဒီမှာတရားတော့ပြည့်သွားပြီကျွန်တော်ဒီမှာက install လေးမှဖြစ်နေသေးတယ်ဆိုတော့ကျွန်တော်ခဏစောင့်ပေးမယ်နော် Okay ပြီးသွားပြီဆိုရင်ကျွန်တော်ဒီအောင်ပြန်လိုက်မယ်နော် Okay ဒါဆိုရင်ကျွန်တော်ဒီတိုင်းလေးပွင့်လိုက်ထွင်းလိုက်ဆိုရင်ကျွန်တော်ဒီရဲ့ agree ပေါ့နော် agree တစ်ချက်နှိပ်လိုက်ပါ Okay ပြီးသွားရင်ကျွန်တော်ဒီမှာက computer မှာ viber login ဝင်ရမယ့်ပုံအစင်းစင်ပေါ့နော်သူက number 1ကဒီ phone နဲ့က viber ကိုဖွင့်ပါတယ် number 2ကကျွန်တော်ဒီဖွင့်ပြီးသွားရင်ကျွန်တော်ဒီ menu ပေါ့နော်ဒီမြင်းကြောင်းလေးတုံးကြောင်းနှိပ်ပြီးသွားရင်ကျွန်တော်ဒီ second လေးကိုကျွန်တော်ဒီ phone နဲ့ကနေ second ဖတ်ပေးရမှာပေါ့နော်အဲ့တော့ကျွန်တော်ဒီ phone ကိုဖွင့်လိုက်မယ်အဲ phone နဲ့ကကျွန်တော်ဒီ fiber ပေါ့နော် fiber ကိုတစ်ချက်နှိပ်လိုက်မယ်အဲနှိပ်ပြီးသားရင်ကျွန်တော်ဒီ step 2ပေါ့နော် step 2ကကျွန်တော်ဒီ menu ပေါ့နော် menu ကိုတစ်ချက်နှိပ်မယ်နှိပ်ပြီးသားရင်ကျွန်တော်ဒီအပေါ်ဆုံး down နားလေးမှာ second ပုံစံလေးရှိရဒါလေးကိုတစ်ချက်နှိပ်လိုက်အဲနှိပ်ပြီးသားရင်ကျွန်တော်ဒီဟာမှာ only this time ပေါ့နော်ဒါလေးကိုတစ်ချက်ရွှေ့လိုက်မယ်ရွှေ့ပြီးသားရင်ကျွန်တော်ဒီ computer က second ကိုကျွန်တော်ဒီ phone နဲ့ကနေ second ဖတ်လိုက်မယ်နော်အဲ့ဒါဆိုကျွန်တော် second ဖတ်လိုက်ပြီနော် second ဖတ်ပြီးသားကျွန်တော်ဒီမှာခဏစောင့်မယ်နော်အဲ့ဒါဆိုရင်ကျွန်တော်ဒီ phone နဲ့ကအတိုင်းပဲကျွန်တော်ဒီ computer မှာ fiber login ဝင်သွားပြီပေါ့နော်အဲ့တော့အသုံးပြုတာတော့ကျွန်တော်ဒီ phone နဲ့ကအတိုင်းပဲဒါကိုအသုံးပြုလို့ရပြီပေါ့နော်အဲ့တော့ပိတ်မယ်ဆိုတော့ကျွန်တော်ဒီကောင်ပိတ်လိုက်ပေါ့နော်အဲ့ဒီတော့ဒီမှာကတော့ကျွန်တော် phone နဲ့မှာလည်းဘာမှစကားပြောထားမှရှိရတော့ဒီမှာပေါ်မနေရပါပေါ့နော်အဲ့အသုံးပြုတာကတော့ကျွန်တော် phone နဲ့ကနေအတိုင်းပဲကျွန်တော် computer မှာလည်းအသုံးပြုလို့ရပြီပေါ့ဟုတ်ပြီနော် okay ပြီးသွားရင်တော့ကျွန်တော်ဒီကောင်ပိတ်လိုက်မယ်okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်